ဒီနေ့မှာတော့ကျွန်တော်တို့ KNLA PDF အမေရိကန်တောင်ညာသူအဖွဲ့တွေကမြဝတီမြို့နယ်မှာရှိတဲ့သင်္ကန်းညီနောင်230 KV တအားခွဲရုံကိုဒရော့ဘုံးနေနဲ့ပြစ်ချတိုက်ခိုက်ခဲ့တာရှိပါတယ်။ဒီနေ့မနေ့6:15မိနစ်အချိန်လောက်မှာကျွန်တော် KNLA PDF အကြမ်းဖက်တောင်ညာသူတွေဟာမြဝတီမြို့နယ်သင်္ကန်းညီနောင်မှာရှိတဲ့230 KB ဓာအားခွဲရုံကိုဒရော့ဘုံးနဲ့ပစ်ချတိုက်ခတ်ခဲ့ပါတယ်။ဒါကြောင့်ဓာအားခွဲရုံမှာရှိတဲ့ကျွန်တော်တို့ဓာအားခွဲရုံ3ပစ္စည်းတွေအဆောက်အုံတွေဒါပျက်စီးခဲ့တာရှိပါတယ်။အားကြောင့်မို့ကျွန်တော်တို့သင်္ကန်းညီနောင်မြဝတီဘက်မှာတော့ကျွန်တော်တို့ဒါလျှက်စစ်ဓာအားပေးဖို့မှုပြတ်တောက်လျက်ရှိပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးဒါစဉ်းစားကြည့်ရင်ဒီလျှက်စစ်ဓာအားဆိုတာဒီအဲ့ဒီဒါမှရှိတဲ့ပြည်သူလူထုတုံဆွဲတာဖြစ်ပါတယ်။လျှက်စစ်ဓာအားပြတ်တောက်မှုဒဏ်ပြည်သူလူထုပဲကျွန်တော်တို့ခံရတာဖြစ်ပါတယ်။အတောင်ညာသူများအနေနဲ့ကတော့ဒါတွေထက်တွက်မှာမဟုတ်ပါဘူး။သူတို့ရဲ့လှူလာချက်တွေသူတို့အနာရရှိရေးအကြောက်တရားနဲ့ချင်းချောက်ရေးပြည်သူလူထုရဲ့လူမှုစေဘွားဘဝပျက်စီးစေရေးဒါတွေပဲသူတို့ဆောင်ရွက်မှာဖြစ်ပါတယ်ဒီလျက်စစ်ဓာအားဆိုတာဒီမြည်သည့်အစိုးရတက်တဲ့ပြည်သူတွေတုံးဆွဲတာပဲဖြစ်တယ်ပြည်သူတွေအတွက်အစိုးရဆက်ဆက်ကလှုပ်ဆောင်ပေးကြတာဖြစ်တယ်ဒါပြင်ပြောရမယ်ဆိုရင်အဲ့ဒေသတွေမှာအဲ့ KNLA KNLA အကြမ်းဖက်တောင်ညာသူ KNU အကြမ်းဖက်တောင်ညာသူတွေရဲ့အမျိုးအစွေတွေပါအမျိုးနယ်တွေမှာနေတာပဲဖြစ်ပါတယ်သူတို့ပဲသုံးဆွဲနေတာဖြစ်ပါတယ်သူတို့လည်းသုံးဆွဲနေတာဖြစ်ပါဒါလိုမျိုးဖြတ်စည်းခဲ့တဲ့ဖြစ်စဉ်ပေါင်းမြောင်ရွတ်သားရှိပါပြီရစစ်တာဝါတိုင်းကြီးမိုင်းထောက်ဖောက်ခွဲတာတွေဓာအားခွဲရုံကြီးဖြတ်စည်းတာတွေကျွန်တော်နိုင်ငံမှာလျှက်စစ်ဓာအားနဲ့ပတ်သက်ပြီးလိုအပ်ချက်ရှိနေတဲ့အထက်ကဒီလိုလိုအပ်ချက်ဒီလိုဆောင်ရွက်ချက်များသောပြည်သူလူထုတရားလုံးကဝိုင်းဝန်းစန့်ကျင်ရမယ်လုပ်ငန်းများဖြစ်ကြောင်းပြောလိုပါတယ်။ဒါလိုပါပဲဒီအဖွဲ့ပါပဲ။ဒီ KNLA KNU PDF ကျမ်းပဲအဖွဲ့တွေအနေနဲ့ဒီနေ့မနေ့3နိုင်ခွဲလောက်မှာကျောက်တကားဗုဒ္ဓအနေထွက်လာတဲ့ဒါရန်ကုန်မန္တလေးအမှတ်6အစုံလူစည်းအမြန်ယထာကိုမိုင်းတိုင်အမှတ်104နဲ့103ဒါနေရာမှာယထာလိုင်းကိုမိုင်းထောင်ဖောက်ခွဲခဲ့ပါတယ်ဒါကြောင့်မို့ယထာဆက်ကောင်းနဲ့အတူလူစုသွဲ၃သွဲလမ်းချော်မှုဒါဖြစ်ပွားခဲ့ပါတယ်လမ်းခီးမှာကျွန်တော်တို့ခီးတဲ့ဒါစုစုပေါင်း900ဦးလောက်လမ်းခီးကြံ့ကြံ့မှုအခက်အခဲများဒါကြုံတွေ့ခဲ့ရပါတယ်ဒါပို့ဆောင်ဆက်သွယ်ဝန်ကြီးဌာနနဲ့ဓမ္မမီးထားအနေနဲ့အချိန်နဲ့တပင်းကြီးပြုပြင်မုံမှန်မှုများဒါဆောင်ရွက်လျက်ရှိပါတယ်ခီးတဲ့တွေအတွက်အစဉ်ပြေအောင်ထမင်းဘူးတွေဝင်ကားတာတွေတောက်သုံးကြီးအစဉ်ပြေအောင်ဆောင်ရွက်တာတွေဒါတွေဆောင်ရွက်ခဲ့ရပါတယ်ဒါယထာလန်းဆိုတာဒီကျွန်တော်တို့တိုင်းပြည်ရဲ့ကုန်စည်ပို့ဆောင်ရေးတိုင်းပြည်ရဲ့အခြေခံလူတန်းစားတွေအများဆုံးသုံးတဲ့ပို့ဆောင်ဆက်သွယ်ရေးလမ်းကြောင်းဖြစ်ပါတယ်ဒီမျိုးဟာတွေကိုကျွန်တော်တို့ဒါ2021ခုနှစ်ဖေဖော်ဝါရီလနေ့စပြီးဒီနေ့အထိယထာရနဲ့ယထာဘူတာတွေမိုင်းထောင်မိုင်းခွဲဖြက်စီးတာ129ကျင်းရှိပါပြီ။တံတားတွေကိုမိုင်းထောင်ဖောက်ခွဲဖြက်စီးတာ46ကျင်းရှိပါပြီ။ပြည်သူလူထုရဲ့လူမှုစီးပွားဘဝနိုင်ငံတော်ရဲ့အခြေခံအဆောက်အအုံတွေကိုဒါအခြေခံကြကြဖြက်စီးပြနေတာပဲဖြစ်ပါတယ်။ဒါပြင်မနေ့ကလည်းကျွန်တော်ပြောခဲ့ပြီးပါပြီ။ကျမအေးနဲ့ပတ်သက်တဲ့စေယုံစေကံပေါင်း55ခုကိုမိရှုဖြက်စီတာမိုင်းထောက်ဖောက်ခွဲတာလုပ်ခဲ့တဲ့ပြည်သူလူထုရဲ့ပညာရေးဖြစ်တဲ့စာသင်ကျောင်းတွေပညာရေးနဲ့ပတ်သက်တဲ့အဆောက်အအုံ923လုံးကိုဖြက်စီခဲ့တယ်မိုင်းထောက်ဖောက်ခွဲခဲ့တယ်ဒါပြင်တချို့နေရာတွေမှာဆိုရင်စာသင်ကျောင်းတွေကိုဒါသူတို့ရဲ့စည်ရေးအရာအသုံးပြုပြီးသင်တန်းကျောင်းတွေလုပ်တာတယ်စည်ရေးအရာအသုံးပြုပြီးဒါစာသင်ကျောင်းထဲမှာဘန်ကာတွေဆော့ဆက်သွေးမျိုးနေတူးပြီး
Say sakan di atong juga hari. Dari cengje si bi cebare. Dari di time dia ya kula si biasa bangkala wo naga kala wo. Pasti dia ni lah cebare. Dari wo jenro di dulu dulu dia lama wain wain sanjian jabo luar eh. Jadi mak mau pernah jambat tahun yang dulu wo abe ni me solusi ni. Nimi kurai ni dek ni eh. Mimi kurai ni dek atai emungo. Mimi kurai pasti dia ni lah ni we tu helu jenro pujah mal. Pasti ni ane ni aro di ni maro. Ah, sandi ni miao bay maro. Nansan ma jenro tidi tai buat coba musi ke mal eh. Nangkambai malah tidak dapat cipta musik yang baru. Jika di nampak malah di nyawu bema, ah, tago nyawu masih dia, ah, yang jemu umur ni, pelari jalan malah, pelari di jalan malah, ini ni, kanggaru di. Yang ini ada bulu bi, biarkan tak kaya kita siapa le? Di sampingnya yang bayi masuk le, tiga persen di dia ni le, jambat tahun yang tu dia ni pilih apa siapa le? Jadi tu, pokok lain di dalam ibu mara, cumi le, yang muda yang sekarang tu, jadi tu, di ni mana bayi mara, le ngai pun yang tak kaya kita le, ah. ไอ้มาสิเดี๋ยวเราจะได้พ่อวันนี้เยอะโยชนโยคู่กันเชื่อมมือมือจับยันดูตาสักครั้งเนี่ยวันนี้เงี้ยวันยาวไปหน้าใบมาจะส่งยาตอนเนี่ยเปลี่ยนเลยสักครั้งว่าแกอยากจะด้วยสิแกอยากไปเลยทีนี้มาเราทุกอย่างบุกวันนี้เนี่ยตาตัวเย่ที่อันนี้เลยเอเย่ตัวตัวลูกนี่เนี่ย แต่เห็นมีดีอะไรเดียมาไปด้วยอารมณ์สุดตัวโก้จำเราก้าวไปซาตัยเตียงลีดันเจ้าหน้าเราด้วยอย่างนั้นป้าจังที่รู้ลีดันเจ้าเนี่ยสุดาการอ่ะอารมณ์จันรู้ยักษ์เนี่ยจันรู้เจ้าก็เลยสักครั้งเนี่ยสัสบีเองตรงเด็ดจิมมี่มาเชื่อป่ะจันรู้นี่เนี่ยแต่ถ้าที่ได้รู้ลูกชายนี่เดียที่ได้มา สัตย์เองได้ใครมุ่งมุ่งสิ่งเก่าแล้วเขาหนูว่าสัตย์เองได้แค่ใครรับเชื่อป่ะเลยยังเคนว่าตัวรู้ได้แค่ใครเรื่องฮาริโอคงอยู่เวียนจวัดตอนนี้เต็มเลยเพื่อรีกาทีนี้จะมาลีดันเบียงบีจำเราก็สัตย์เองได้แค่ใครเสียสุดเลยปงจันยูลีดันเบียงบีได้แค่ไหนยามยูเลยสิบาทเลยลีดันเบียงบีก็จันรู้สังเวียนยามยูเลยสิบาทเลยแต่รู้เชื่อในมือเลยฮะ จันทร์ดูแต่ยังได้ดูดูที่อารมณ์เนี่ยยังยังยี่กูสองยันนี่เด็ดพ่อแม่อารมณ์ยังยังยี่กูจูสองนี่เด็ดปีนี้ปีบ้าพ่อแม่อารมณ์ว่าตอนที่จูมีบุตรวาเลยคิวใส่บุตรวาเลยตัวรู้บ้าจังตัวรู้เลวเด้สุดาโกอารมณ์เฮมิจามิลุเทมาเลยอารมณ์จูดเดมา